Hello.ဒီဘက်ကနေကြိုဆိုပါတယ်ဒီနေ့တော့ခြေကကြောင်မြောင်းနဲ့မလွာကုန်းလမ်းတောင်ကရှမ်းမလေးအကင်ဆိုင်မှာရောက်နေပါတယ်အကင်လေးစားပါမယ်လိုက်ခဲ့ပါဦးမင်္ဂလာပါရှင်ဟုတ်အကင်လေးရွေးမယ်နော်ဒီဟာကဝတ်ဟုတ်ကဲ့မအဲဝတ်သားပြီးတော့950ပါမှာ950ဟုတ်ကဲ့ဆက်ရအောင်အဲ3ထပ်သားပါမှာတော့950ပဲဟုတ်ဟုတ်ဟုတ်950တချောင်းဒီချက်ပေါင်အောင်ချက်ပေါင်မှာ2050ပါတော့2050ဟုတ်ကဲ့တောင်ပန်လေးပဲစားပါမှာ950ပါမှာဒါလေးတောင်ပန်ဒီနာအသားကြီးပဲနော်ဩဟာလာဟုတ်ကဲ့ဒါပိုကောင်းမှရှင်တေးရွက်လေးရောဟုတ်ကဲ့မတေးရွက်လေးရတော့ဒါရုံးလေးပြန်250ပါမှာကြိုက်လာ950ပါဟုတ်ခါမမုန်ကြီးက350ပါမှာဟုတ်ဝင်းနေမို့လဲ250ပဲမဟုတ်မှာဟုတ်ကျောင်းမွား350ပါဟုတ်အကြိုက်လာဝတ်သားစင်းနဲ့တူတူပဲပေါ့ဟုတ်ကဲ့မကြိုက်လာနေစင်းနဲ့တူဟုတ်ပန်းစင်းက350ပါမှာဟုတ်350ကြာဆွဲရအောင်ကြာဆွဲ350ပဲမဟုတ်ဟောပိုးရင်တော့ကစုံရွက်ရတယ်နော်ခုနောက်ပိုင်းကစုံရွက်မတင်တော့အဆင်ပြေလို့မတင်တော့ဘူးသားပါလေပါတယ်လေဘဲသားပါရှင်ဩဘဲသားဟလာဟို1050ပါမဟုတ်ဒါဟို1000ဒီတစ်ချောင်းဟို1050ဟုတ်ကဲ့ဒါပြီအမဟာရกินเลี้ยงได้ยาบาบีซาบาတော့มั้ยตุ๊สีก็ดิอัจฉินโอ้ยังใจตาอัจฉินอ่ะลงว่าแชร์เว้ยตุ๊อัจฉินอ่ะนี่ปิ๊ดหนิနေပြီးတော့လေညမျိုးใจตลอดแท้ด่าလေးไปหาเลยกินเลี้ยงซามั้ยยาต้องถัดตา好好接住大方面都给你的呀对啊给你外给你妈妈妈妈那个都快了呀那么都快了呀အစကြရင်မလာအနှစ်လေးတုတ်ခိုင်းပါတော့ဒီလိုမျိုးရုပ်ဒီအနှစ်လေးတုတ်ပေးရဗျာစိန်ကလုံးအစ်စ်နဲ့လှူထားရလို့ပြောရဲတရက်ပေါ့နော်တောက်ကြည့်လိုက်ပါဘာမန်ဂိုယိုဂတ်ဆိုတော့တရက်တိအရတာအရင်အပြင်းရောမဟုတ်အဖက်လေးတော့ပါတယ်အောက်ထဲမှာတရက်တိဖက်လေးဒီဟာကအရင်တော့မစားဘူးဒီဟာဘဲသားအရင်ကဘဲသားမတွေ့မိဘူးဘဲသားမရဘူးဒီဆန်ကအရင်ကြောင်မြောင်းဘက်ရောက်ဖြစ်လို့ရှင်အမြဲတမ်းပါဆယ်ဝယ်နေကြတော်တော်ကြာပြီ2နှစ်3နှစ်လောက်ရှိပြီဒီဆန်စားနေတာပါဆယ်အမြဲတမ်းစားကြိုက်တယ်အခုကတင်ငန်းကျွန်းတို့တောင်ဥလာတို့မှာလည်းဆိုင်ခွဲရရှိရောလीနောက်ပိုင်းကျတော့တင်ငန်းကျွန်းဆိုင်မှာတော့နည်းနည်းစားပြတယ်ဒီဘက်ကိုတိတ်မရောက်တော့အခုမှဒီနေ့ဒီဘက်ဆိုင်ကိုလမ်းကြုံလို့အကင်ဆိုင်နေထဲမှာတော့ဒီဆိုင်ကအကင်ကိုတော်တော်ကြိုက်တယ်ဒီမှာအထောင်းနေပါလေလည်းရတယ်ဒါမဲ့ကြည်ရတော့ထုံးစံအတိုင်းပဲဒီမှာအကျင်စားနေကြဆိုအကျင်မဲစားပြတယ်အထောင်းနေပါရဲ့မစားဘူးကြည်ရတယ်အဲ့လိုမျိုးရိုက်နေကိုဘာသာကိုစားရင်တော့ဘယ်လိုစားလဲမသိဘူးအဲ့လိုရိုက်နေလို့ရှိရင်
ဘာစားပြရမလဲဆိုပြီးတော့အလိုဟိုဟာကိုကင်လိုက်ပြန်ချလိုက်ဒီဟာကိုကင်လိုက်ပြန်ချလိုက်ဗီဒီယိုထဲမှာအဆင်မပြေမှာဆိုလို့စားချင်တာစားတော့မယ်နော်ท่านแน่สวยอะไรมาเซ็นดีวะจิโนမျိုးแท้ซ่ามั้ยประกันอ๋ออัจฉิมกันเต็มไปแล้วฮ่าตูรู้อัจฉิมกันหนองมาดิรู้อจี้ขึ้นตัวจ้าวายตัวเดียวอ่อแล้วมาถ่ายนี่อ๋ออนามาบลูมาไม่ใช่หรอไม่ดีกว่าโหเทนายหลบไปแล้วดิเจ้าอัจฉินี่แท้ซ่าอ่ะป๊อปเป็นบอลนี่แหละป่ะพับๆสุดยอดดีไซน์ก็တော့อย่างกระเดียซ้านี่จะใส่มั้ยตู้เนี่ยอเก่งยาตายออฉินยาตาก็ตลอดเลยใจได้ป่ะเนาะอทุทะเพียงดีอฉินตลอดเลยกาวนะแล้วดีนี่จ้าတော့ดีอยั่วกะเลียเนี่ยแน่ๆเลยအကင်ပုံစံမတူဘဲနဲ့အပြုတ်လိုမျိုးဖြစ်နေပေါ့နော်အဲ့ဒါတော့တိတ်အဆင်မပြေဘူးဒါမှစားလို့ကောင်းတာပဲအပြုတ်လည်းအပြုတ်အတိုင်းပဲတော့စားလို့ကောင်းတယ်ဒီအချင်းနဲ့တို့ပြီးတော့ပေါ့နော်အရွက်မကြိုက်ဘူးဆိုရင်တော့ကိစ္စမရှိဘူးအစ်စေးပဲဒီရှမ်းမာလီအကင်ဆိုင်ကတော့ဂျီအကြိုက်ဆုံးအကင်ဆိုင်နေတယ်မှာတစ်ဆိုင်ပါတယ်ပေါ့နော်ဒီဆိုင်မဲစားဖြစ်တာများတယ်အကင်ဆိုလို့ရှင်ဒါဆိုဒီနေ့ဗီဒီယိုလေးကတော့ဒီလောက်ပါပဲနောက်ဗလော့လေးတွေကြမှာပဲထပ်တွေ့ကြမယ်เนาะတတား